ဒီတစ်ခါဒုတိယအပိုင်းပေါ့ဗျာကျွန်တော်ပထမအပိုင်းမှာကထချင်အပြင်းပြောက်တစ်ခါပြောပြီးတော့ဒီထချင်အပြင်းပြောက်ပြီးပြီဆိုတော့အာဒီကောင်ကဂျူနာပေါ့အဲ့ဒါကျွန်တော်ဂျူနာဖွင့်လိုက်ရေဒီလိုအဲ့တော့ဘာပဲလုပ်ချင်လို့ချင်အာဂျူနာလေးကိုတော့နည်းနည်းအလေးပေးကြပါဟောဆိုကျွန်တော်တို့မကြားတဲ့အတန်ထွက်ကိုသူများအကြားနေရမှာလीနော်အဲ့တော့ဘာပဲလုပ်လို့ဂျူနင်ကဲ့လားမကဲ့လားတိုက်တယ်ဂျူနင်ကိုစစ်မယ်ဟုတ်ပြီအဲ့တော့ဒီမှာဒါဂျူနာဒီ editor ကထုတ်တာလေအာရှေ့ကနေကြည့်လိုက်ရင်ဂျူနာမသိတာဘူးအဲ့တော့ကျွန်တော်ဂျူနာကိုကြော်ညာတာမဟုတ်ဘူးဂျူနာမှန်ကန်ဖို့လိုတဲ့အကြောင်းပေါ့အဲ့တော့နောက်ဒီမှာကျွန်တော် precision နဲ့ပြလေဒီကောင်ဒီ passive base အာ main japan တကယ်မပါဘူးအဲ့တော့ကျွန်တော်ဘာကိုပြောချင်တာလဲဆိုတော့ bass guitar တွေမှာမာယာရှိတယ်ပရိရရှိတယ်လေးဝက်ချက်ရှိတယ်ဒီ precision မှာပါပါအတိုးကျဲတုံးမဲ့ပါတယ်တုံးတော့မှအတင်နဲ့မတင်ကိုချလည်းမချဘူးတဝက်မှာထားတယ်ရိုးရှင်းတယ်ပေါ့နော်အဲရိုးရှင်းတဲ့ဟာနဲ့ကျွန်တော်ကပြလေအဲဘာလို့လဲဆိုတော့ဂီတာဇီးကြီးမှဂီတာဇီးကြီးမှ color ဆုံးထွက်တာလားဆိုတာမဟုတ်တဲ့အကြောင်းပါအဲ့တစ်မမဟုတ်ဘူးဒီတာ passive ကိုဒီတာ color လေးမျိုးစုံပြောင်းလို့ရတယ်ဆိုတဲ့အကြောင်းလေးအဲ့နည်းနည်းလေးသိစီတင်တာပါ။ဟောတိစားပြီးသားလူကလည်းရှိပါလေ။သိတဲ့လူကလည်းသိပါလေ။မသိတဲ့လူပဲကြလေ။အဲ့ဒါလေးကလိုအပ်နေရောလေ။မသိတဲ့လူကအရေးကြီးပါလေ။အဲ့တော့ဒီမှာကတခြားဘော်ဒါတွေကလည်းပေးကြတယ်။ဂီတာဝယ်တဲ့ခါကျတော့ကမ္ဘာပေါ်မှာဘာအကောင်းဆုံးလဲ Fender ကအကောင်းဆုံးလား။ပြောကြတယ်ဟုတ်ပြီနော်။ Fender အကောင်းသလား။Ibanez ကအကောင်းသလားဟုတ်ပြီ Yamaha အကောင်းသလားအဲ့တော့ကျွန်တော်ပြောချင်တာအခုဒီမှာကျွန်တော်နေဒီကောင်ကကြုံကြိုက်နေတော့ဒါ Yamaha BB ပေါ့ Bro Bass ပေါ်တာပေါ့အဲ့မှာဒီမှာ Volume ပြီးရင်ဒီ Volume မှာတုံးဘာမှပေါ့ဒီမှာတုံးလျှော့ထားတယ်တုံးတင်လိုက်တယ်ဒါပဲလျှော့လဲဒါပဲဟုတ်ပြီနော်တင်လိုက်တယ်ဒါပဲဒါပဲအဲ့တော့ကျွန်တော်တဝက်မှာပဲထားမယ်မြတ်မြတ်တတဖြစ်သွားအောင်ဟုတ်ပြီအဲ့တော့ဒါလေးကိုသဘောပေါက်မထင်ဘူးကျွန်တော်မှဘာလေးဝက်ချက်မှမရှိဘူးဟုတ်ပြီအဲ့တော့တခြားဘာလေးဝက်ချက်တယ်ကျွန်တော်ရဲ့ဒီမဲ့လက်လေးတွေကြီးလိုက်တယ်လက်ကလည်းယိုးယိုးလေးပဲဘာလေးဝက်ချက်မှမပေါ့အဲ့တော့ကျွန်တော်ဂီတာတလက်တီးရဆိုတာအတန်မျိုးစုံတီးရမယ်စတိုင်မျိုးစုံပေါ့ country ပါမယ် reggae ပါမယ် disco ပါမယ် jazz ပါမယ် cha cha ပါမယ်အဲ့တော့ဂီတာတလက်တန်းနဲ့စုံလင်အောင်ဘယ်လိုလုပ်မလဲဂီတာ effect တွေတောင်းရမလား bass effect တွေဝယ်ထည့်ရမလားဆိုတော့မိခွန်းတွေဖြစ်လာရပေါ့အဲ့တော့ဒီမှာဂီတာတလက်တော့အလိုအဆုံးကဒီမှာじゃあဒီမှာ A ကြီးတိလိုက်တယ် A ကြီးရအဲ့ဒီမှာ A ကြီးပြီး harmonic တက်ထွက်မယ် A ကြီးပြီး D ကြီး harmonicharmonic A G E harmonic E G E harmonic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  D harmonic E harmonic harmonic တွေသွားနေမယ်အဲ့တော့ဒီ harmonic ပေါ်ပါအဲ့ဟာမုန်းတုံးလို့လည်းလို့ပါအပြောင်းအဲ့ဟုတ်ပြီအဲ့တော့ကျွန်တော်ပြောမှာစပြီအဲ့တော့လေ့ကျင့်ဖို့အတွက်ကျွန်တော်ပထမတစ်ခေါက်ပြောပြပြီအေးကြီးတည်တယ်ဒီကြီးတည်တယ်ပြီးရင်အေးကြီးတည်တယ်ဒီကြီးတည်တယ်ဒီကြီးတည်တယ်ဘာပဲတည်တည်အတန်မြရမယ်ဒီအေးကြီးတည်တယ်အေးကြီးတည်တယ်ဘယ်ချိုးကအေးဝဲတည်တည်အတန်ထွက်မြရမယ်ကြိုက်တဲ့ D ကို D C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  တူနေရမယ်အဲဟုတ်ပြီအဲ့တော့ bass ရဲ့အရေးကြီးချက်ပေါ့တချို့တွေကဒီမှာ yes ဆိုရင် bass neck ပါမယ်အဲ့တော့ကျွန်တော်ဒီမှာအယိုးရှင်းဆုံးပြအောင်အတန်ထွက်ပြအောင်ကျွန်တော်ပြမယ်အဲ့တော့ပထမဆုံး style ပေါ့ bass အမားတယောက်ဒီ style မျိုးစုံလုပ်လို့ရတယ်အဲ့တော့ကျွန်တော်ဒီမှာ drum pattern တစ်ခုထွက်လိုက်တယ်
အဲ့တော့ကျွန်တော်ဒီမှာ rock ပေါ့နော်အိမ်လုံးနဲ့ဒီလိုက်မယ်rock style ဟုတ်ပြီလားလေတော့ဒီမှာကတော့ rock ပေါ့ဒီ drum ရဲ့ရကီးဆိုရတာ Rock ဆိုရတာ Disco Oh, we not that Disco B, Country ကျွန်တော်ဆိုလိုခြင်းနဲ့ဆိုလိုရင်အခုလာပြီကျွန်တော် country လို့ပဲအလွယ်ပြလိုက်မယ်နော်ဒီလက်နဲ့ပဲကြည့်တာကျွန်တော်လက်မှာပါမာယာမှာပါဘူးဒီ guitar လက်မာယာမှာပါဘူးဒါပဲ Japan တော့ဖြစ်တယ် Yamaha Progress DD4 အဲ့တော့ကျွန်တော် country ကို3မျိုးကြည့်ကြအောင်နော်အတန်အတွက်3မျိုးကြာမယ်ပထမတစ်ခေါက် attack ပါရတယ်ပါနော်ကျွန်တော်ဘာအီချူမှမလဲဘူးဘာအီချူမှလည်းမပါဘူးပြီးချုံတော့တန်တိပြမယ်နော်ချုံပြီပြီးရင်ကျွန်တော်ဂျပန်ဘေ့စ်ပေါ့တကယ် bass guitar အစစ်ကအပလိုက်ကဒီလိုမျိုးထောင်ရတဲ့တရားတွေ guitar ရှိတယ်ဒီလိုမျိုးပေါ့ packet နှစ်ချောင်းနဲ့ဆွဲရတာပေါ့နှစ်ချောင်းနဲ့ဆွဲပြီးတရားရဲ့အတန်ထွက်ပေါ့နော်အဲ့အတန်ထွက်ကိုဒီလိုမျိုး guitar မှာဘယ်လိုတရားလဲပြမယ်နော်ဒီလိုမျိုးကျွန်တော်အကြီးတွေတရောအကြီးစားတွေနဲ့လုပ်တယ်လေ treble bass upright bass ပေါ့တော့ပေါ့နော်အဲ့အတန်ထွက်အောင်ဒီမှာဒီမဲ့အထူပါကိုလိုချင်တဲ့ပုံစံမျိုးသွားရတယ်ဆိုတာကျွန်တော်ပြချင်တာအဲ့တော့ကျင့်တဲ့က A ကျင့်မယ်ပြီးရင် A ကျင့်မယ် A ကျင့်မယ် D ကျင့်တယ် D ကျင့်တယ်ပြီးရင် D ကျင့်တယ်အတန်ထွက်နေညီနေရမယ်အထာချင်ကောင်းအောင်လေ့ကျင့်ရမယ်ထာချင်ကောင်းတယ်ဆိုတော့အာပတီးတာကိုမဟုတ်ဘူးကျွန်တော်တခါရှင်းပြပြီးတော့ပြီကျွန်တော်နေလိုက်တဲ့ဟာမှာအာပါမလုံးနေရမယ်သွားနေရမယ်我们困难干脆不
ิ้งขึ้นตามเลยเนาะไอ้တော့ตัดเนี่ยไล่ตาแล้วจะถอดออกเฉยๆพี่เอาจอคาราอะเปียงนี่ดิดิล่ะอะไรนี่อบอบไม่ทีเนี่ยจรเราเลทีนอ่ะนี่ซ้วยอยู่เนี่ยถูมาละอป้ามาละเปียงมั้ยสไตล์မျိုးสนที่อยู่ยะแล้วรอบที่กว่ามาดีขึ้นมาบาลงอ่ะมั้ยเลยสอผู้เยกีตาร์สระก้าวไม่ก้าวจรเราอ่ะเกยอีสินบอมาที่อ่ะมั้ยออกถั่วก้าวไม่ก้าวกล้วยบอราตะเกงขึ้นเนี่ยสิฮาร์โมนิกถั่วแต่ขึ้นเนี่ยผมอ่ะเอกี้บ่เอฮาร์โมนิกดีกี้ดีฮาร์โมนิกเอฮาร์โมนิกอีกีอีฮาร์โมนิกเอกีเอฮาร์โมนิกแล้วฮาร์โมนิกဟုတ်ပြီအဲ့တော့ဒီနေ့အတွက်ဒါဒီလောက်ပဲကျွန်တော်ဒါ lesson 2အနေနဲ့အဲ့ဒါလေးပြပေးမယ်ကျွန်တော်အဓိကဆိုလိုချင်တာကလက်ကနေအတန်ထွက်လေးတွေပြောင်းလဲအောင်ကြည့်ရတယ်လက်တွေပြပြီးတော့ပြီအဲဟုတ်ပြီကျွန်တော်နောက်တစ်ခေါက်ထပ်ပြမယ်နော် country ရှင်းကိုတက်တက်မပြည့်ပြည့်ခါကျတော့ရိုက်လိုက်မယ်ပထမဆုံးချုပ်အောင်ကြည့်မယ်နော်ကျေးဇူးတင်ပါတယ်ဟုတ်